မင်္ဂလာပါပိုင်းခြားစိတ်ပြဥပဒေကြီးရဲ့လောလက်စီစဉ်ကကြိုဆိုပါတယ်ကျွန်တော်ကစီစဉ်တင်ဆက်သူခင်တန်းဖြစ်ပါတယ်ဒီကနေ့စီစဉ်မှာဆွေးနွေးမယ့်ခေါင်းစဉ်ကတရားသူကြီးတွေကိုဘယ်လိုမွေးထုတ်မလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်တင်ဆောင်နေတဲ့တရားရေးမှန်တယ်ကိုထိချောင်းဖို့စဉ်းစားကြတဲ့အခါမှာတရားသူကြီးတွေရဲ့အည်သွေးကိုမှစ်တင်ဖို့လိုတယ်ဆိုတဲ့အချက်လည်းပါဝင်ပါတယ်ဒါပေမဲ့ဒုတိယမြို့နယ်တရားသူကြီးတွေအတွက်နိုင်ငံပိုင်သတင်းစာတွေကတဆင့်မကြခင်ကအလုတ်ခေါ်ရမှာဥပဒေဘွက်တစ်ခုရှိုံနဲ့ဘယ်သူမဆိုရှောက်ထားနေတဲ့နေသားမျိုးဟာတရားရေးမှန်တယ်ကိုကြက်ခံဖို့ကြိုးပမ်းနေတဲ့အချိန်မှာပြန်လည်စဉ်းစားသင့်တယ်ပြီးတော့တရားသူကြီးဖျက်မဲ့သူတွေဟာအချစ်တိလာကောင်းမွန်မှုဖြောင့်မတ်တည်ကြည်မှုနဲ့ဂုဏ်သိက္ခာရှိမှုဆိုတဲ့အချက်တွေကိုလည်းထက်သွင်းစဉ်းစားဖို့လိုတယ်ဆိုတဲ့အမြင်တွေလည်းထွက်ပေါ်နေပါတယ်။ဒါကြောင့်ဒီစီစဉ်မှာတရားသူကြီးတွေကိုဘယ်လိုမွေးထုတ်မလဲဆိုတဲ့အမြင်သဘောထားတွေကိုဖိတ်ကြားထားတဲ့ဥပဒေပညာရှင်တွေနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်။ဆွေးနွေးမှုတွေမစတင်ခင်မှာဒီစီစဉ်မှာပါဝင်ဆွေးနွေးမဲ့သူတွေနဲ့ဦးဆောင်မိတ်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးမိတ်ဆက်ပေးရမယ့်သူကတော့တရားလွှတ်တော်ရှင်းနေတဲ့ Nutri Public ဦးစိုးတည်ဖြစ်ပါတယ်။နောက်တစ်ယောက်ကတော့တရားလွှတ်တော်ရှင်းနေဦးထေဦးစိန်ကျုံဖြစ်ပါတယ်။မင်္ဂလာပါဆရာ။ဟုတ်ကဲ့။အဲ့တော့ပထမဆုံးနေတဲ့ဆရာဦးစုတိကြီးပဲမိကျင်ပါတယ်ကျွန်တော်တို့အခြေတီလာကောင်းမွန်မှုတို့ဒါနဲ့ထမတ်တီကြီးမွေးနေဂုံတိခရှိမှုဆိုတဲ့ဟာတွေကရောဘယ်လိုပိညာနဲ့တိုင်းတာမလဲပေါ့နော်ဒီဒုတိယမြို့နယ်တရားသူကြီးတို့အဲ့ဒါနဲ့ပတ်သက်ပြီးဆရာသုံးသပ်ချက်လေးကြားချင်ပါဆရာအဲ့ဒါကတော့ကျွန်တော်တို့ဒီတရားသူကြီးမွေးထုတ်ဖို့ဆိုတဲ့နေရာမှာကျွန်တော်တို့နှစ်ပိုင်းပြန်ပြီးတော့သုံးသပ်ရပါတယ်ပထမပိုင်းမှာတော့ကျွန်တော်တို့ဒီတရားသူကြီးဟိုဘယ်လိုပုံကိုခံမလဲဆိုတာနဲ့ပတ်သက်လို့လိုအပ်တဲ့အရေးအချင်းပေါ့နော်သို့တော့ဥပဒေပညာတက်ကျွမ်းယုံနဲ့ကျွန်တော်တို့တရားသူကြီးကောင်းတယောက်ဖြစ်ဖို့မလွယ်ပါဘူးအဲ့တော့သူ့မှာရှိတဲ့ကျွန်တော်တို့အသိဉာဏ်သူ့ရဲ့ခံယူချက်ကမှန်ကန်တဲ့နော်အသိဟိုပေါ့အဲ့ဒါမျိုးတွေအရေးကြီးပါတယ်ဟုတ်ကဲ့အဲ့ဒီခါကျတော့ကျွန်တော်တို့ကကန့်တန့်ချက်ကတော့အခုခေါ်တဲ့စံတဲ့ကျွန်တော်တို့နည်းနည်းပို့ပြီးတော့ဥမာအသက်အရွယ်ပေါ့အသက်အရွယ်ရှိမယ်ဆိုလို့ရှိရင်အခုနည်းနည်းအသက်အစိတ်တော့ဦးနေဝန်ထမ်းပြင်30ဆိုတဲ့အခါကျတော့ကျွန်တော်တို့လူရဲ့အသက်အရွယ်ရအုံနောက်ကဆင်ကျင်လုံတရားပေါ့အဲ့ဒါတွေကနည်းနည်းအသက်သိငယ်တဲ့အခါကျတော့ကျွန်တော်တို့အမှန်မှန်ဝေဖန်ပိုင်းချနေပိုင်းချတဲ့အခါမှာနည်းနည်းလေးခက်ခဲမှုရှိပါတယ်အမှန်ကိုရောက်ခဲတာပေါ့အဲ့ဒါကြောင့်မလို့အသက်ပိုင်းချမှာအဓိကကျွန်တော်တို့မြင့်ပေးဖို့လိုပါတယ်နောက်တစ်ချက်ကလည်းသူ့ရဲ့ကျွန်တော်တို့ဆုံးဖြတ်ချက်မှန်ကန်မှုရှိမရှိနဲ့ပတ်သက်လို့ကျွန်တော်တို့အခုခေတ်ပညာတွေနဲ့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲဟိုကျွန်တော်တို့စစ်တက်ပတ်ဝင်မယ်ဆိုလို့ရှိရင်လည်းတတ်မလို့ရာရှိတယောက်ဖြစ်ဖို့တဲ့သူ့ကို psycho test လုပ်ရတယ်လို့ပဲအဲ့ဒီမှာလည်းတကယ်တိကျမှန်ကန်တဲ့သူ့ရဲ့အတွေးခေါ်မှန်ကန်မှုရှိမရှိသူ့ရဲ့ဆုံးဖြတ်ချက်မှန်ကန်နိုင်မှုအတွေ့ကိုကျွန်တော်တို့တိတိကျကျတော်တော်လေးစနစ်တကျအဲ့ဒါဒီပုံမှာလည်းကျွန်တော်တို့ psycho test အစံစံဟောစိတ်ပိုင်းဆိုင်ရာစမ်းသပ်မှုလုပ်စမ်းသပ်မှုကိုလည်းလေ့ကျင့်လုပ်ဖို့လိုပါတယ်ဆက်ပြီးတော့ဆရာဦးထေးဦးဝင်းမြင့်ပါတယ်ကျွန်တော်တို့လက်ရှိတရားစီရင်စနစ်မှာဆိုကျွန်တော်တို့ဒီတရားသူကြီးတယောက်နဲ့ဖြစ်စီတယောက်တည်းပုံပြီးဖြစ်စီကျွန်တော်တို့စက်စစ်စီရင်နေတယ်လို့ကျွန်တော်ဥပဒေအရပြဋ္ဌာန်းထားတာပေါ့နော်ဟိုမြင့်တဲ့တရားသူကြီးနဲ့ဒုရယာမြင့်တဲ့တရားသူကြီးဆိုတာတကယ်အရေးကြီးတဲ့အစိတ်ပိုင်းပေါ့နော်အခုလက်ရှိမှာကျွန်တော်တို့မြင့်တဲ့တရားရေးစစ်မှာစီရင်နေတဲ့တရားသူကြီးတွေပေါ့နော်အဂတိတရားကင်းဖို့အမြတ်တတနဲ့တရားစီရင်နိုင်ဖို့ပြည်သူတွေအားထားရတဲ့တရားသူကြီးတွေဖြစ်ဖို့ဆိုရင်ဆရာဘယ်လိုစာနှုတ်မြင့်တွေရှိလို့လဲဆရာအဲ့တော့ဆရာရဲ့အမြင်လေးဆရာဒီနေ့ခေတ်တရားသူကြီးတွေကကျွန်တော်အမြင်မှာတော့မူမမှန်နဲ့ကျွန်တော်တို့အုပ်ချုပ်ရေးစနစ်ကိုသူတို့ဖျက်ဆီးခဲ့ကြရတယ်အဲ့ဒီအခါသူတို့မှလည်းဟလာဟိုရက်တီဖို့အတွက်ရှင်သန်ဖို့အတွက်မလွဲမရှောင်သာရင်ဆိုင်ခဲ့ရတဲ့ဖျက်ဆီးခဲ့ရတဲ့လုပ်ကင်ခဲ့ရတဲ့ပြဿနာတွေအခက်အခဲတွေရှိသလိုအဲ့ဒီအခက်အခဲတွေပေါ်မှာအခွင့်အရေးယူပြီးတော့ကိုကျိုးရှာခဲ့တဲ့အကျင့်စရိုက်တွေလည်းအများကြီးရှိတယ်။ဟဲ့လားမြို့နယ်အဆင့်ခရိုင်အဆင့်တရားသူကြီးတွေဟဲ့လားဒီစိတ်ဓာတ်တွေပြောင်းလဲဖို့အမှုအကျင့်တွေပြောင်းလဲဖို့ဆိုတဲ့နေရာမှာတချို့ကတော့များသောအားဖြင့်ခောက်ရိုးကျိုးသွားခဲ့ကြပြီပေါ့နော်စိတ်မကောင်းစရာပါ။တော့ခောက်ရိုးကျိုးသွားတဲ့ဟာတစ်ခုပြန်ဖြန့်ဖို့ဆိုတဲ့ဟာဒီအချိန်ရောအခြေအနေရောဟဲ့လားစိတ်ဓာတ်အင်အားတွေရောအများကြီးလိုပါ။အချိန်ကြီးရမယ်။နော်အဲ့တော့အဲ့ဒီလိုမျိုးပြောင်းလဲဖို့ဆိုရင်ကျွန်တော်အမြင်မှာတော့နံပါတ်1ကျွန်တော်တို့ဒီတရားစီရင်ရဲ့အချက်ကလမ်းညွှန်မှုပေးနေတယ်အဲ့ဒါတရားလွှတ်တော်ကတရားသူကြီးတွေတဲကနေပြီးတော့ကျွန်တော်တို့တရားစီရင်ကိုမကျွမ်းကျင်ဘဲနဲ့ဟာဥဆောင်နေတဲ့လူတွေကိုဖယ်ရှားပြစ်ဖို့လိုပါတယ်အဲ့ဒုတိယအချက်တရားစီရင်မှန်တိုင်းတက်မှတ်ဖို့အတွက်ဟာဟိုအာယုံစူးစိုက်မှုဟာဟိုကြိုးပမ်းအားထုတ်ခြင်းနဲ့ဆန္ဒမရှိဘူးဆိုရင်လေအဲ့ဒီတရားသူကြီးမျိုးတွေကိုကျွန်တော်တို့ဖယ်ရှားပြီးတော့အဲ့ဒီလို plus စ조사ခြင်းတဲ့လူတွေအဲ့ဒီလိုအရေးချင်းရှိတဲ့လူတွေကိုဥဆောင်မှုပေးခြင်းအဖြစ်နံပါတ်1ဒီအောက်ခြေမှာရှိတဲ့လူတွေကိုပတ်ဝန်းကျင်ပြောင်းလဲတဲ့အနေအထားပေါ့နော်ဒီတရားသူကြီးတွေရဲ့စိတ်သက်များသောအားဖြင့်တချို့တရားသူကြီးတွေဆိုရင်
เนาะငါတို့တရားသူကြီးဖြစ်တာငါတို့ကုသိုလ်နဲ့ငါတို့ဖြစ်တာဘာမှမနာလို့မဖြစ်နဲ့ဆိုပြီးတော့ဒီလိုအတွေးခေါ်အင်မတန်နှိမ့်ကြတဲ့အတွေးခေါ်မျိုးဖြစ်တယ်ပေါ့เนาะတရားသူကြီးဆိုတာအမှန်တရားကိုဖော်ထုတ်ပြီးတော့ဆုံးဖြတ်ပေးရင်တင်မကဘူးเนาะအများပြည်သူအတွက်ဟလာအကျိုးပြုတဲ့အများပြည်သူအတွက်တရားမျှတမှုရှာဖွေပေးတဲ့ဟလာတိုင်းပြည်အတွက်ဟလာတရားဥပဒေစိုးမိုးမှုအတွက်ဒီလိုမျိုးစေတနာထားပြီးတော့ဟလာလုံမှသာရင်ဂုံသိက္ခာရှိတဲ့တစ်သက်လုံးကိုနာမည်ကောင်းရမယ်တရားသူကြီးတွေဖြစ်တယ်ဆိုတော့အတိမျိုးအတွေးခေါ်မျိုးတွေကိုအပေါ်ကနေပြီးတော့လမ်းညွှန်မှုများများပေးခြင်းအပြင်ကောင်းတဲ့ပတ်ဝန်းကျင်ကိုဖန်တီးပြီးတော့သူတို့ရဲ့အခြေအနေတွေကိုပြောင်းလဲပေးဖို့လိုမယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်နောက်မိကုန်းတော်ဆရာဦးစွတ်တိယူမိကြည့်ပါတယ်ကျွန်တော်တို့ဒီတရားသူကြီးတွေအခြေသိခါတက်ပြမှုနဲ့ပတ်သက်လာရင်ကျွန်တော်တို့အကတိလိုက်စားမှုနဲ့ရည်ရွယ်ခံတာတွေကခံရတာတွေအများစုဖြစ်တာကျွန်တော်တွေ့ရပါတယ်အဲ့တော့တချို့ကလည်းကျွန်တော်တို့သုံးသပ်မှုတွေကဒီလိုကိစ္စမျိုးပေါ့နော်ထိချုပ်မယ်ဆိုရင်ပေါ့တရားသူကြီးတွေစပြီးတရားသူကြီးတာဝန်စထမ်းဆောင်တဲ့ဥစ္စာဒနာပိုင်ဆိုင်မှုစီရင်ကိုထုတ်ဖို့ညင်ညာတင်တယ်အဲ့ဒါနဲ့ပတ်သက်ပြီးရောဆရာအနေနဲ့ဘယ်လိုမျိုးသုံးသပ်ချင်လဲဆရာအခရီးလိုက်စားမှုနဲ့ပတ်တယ်လို့ကတော့ထင်သာမြင်သာဖြစ်ဖို့အတွက်ကင်းရှင်းတယ်ဆိုတာနဲ့ပတ်သက်လို့ဒီတခြားကျွန်တော်တို့ဝန်ကြီးဌာနတွေမှာဆောင်ရွက်တယ်လို့ပဲကျွန်တော်တို့တရားသူကြီးစဖြစ်တယ်ပေါ့ကသူ့ရဲ့ပိုင်ဆိုင်မှုကိုကြီးညာခြင်းအဖြစ်ဒီတရားသူကြီးတယောက်ကရဲဝုံဝုံပြပတာသာသူ့ရဲ့လုပ်ငန်းဆောင်တာကိုလုံးဝမှဖြစ်တဲ့အတွက်ကြောင့်ဒါကတော့ကြီးညာဖို့တင့်တယ်လို့ကျွန်တော်အနေနဲ့တော့မြင်ပါတယ်ဟုတ်ကဲ့ပါဆရာဆရာဦးတူဦးဝင်းမြင့်ချင်ပါတယ်ကျွန်တော်တို့ဒီပထမအကြိမ်လွှတ်တော်တက်တက်မှာပေါ့နော်ဒါတရားစီရင်တဲ့ဥပဒေရေးကော်မတီရဲ့သုံးသချက်ထဲမှာပေါ့ဒီတရားလွှတ်တော်ဆင်းဆင်းမှာပေါ့ဒါအจิตတမာတိပညာနဲ့ပြည့်စုံတဲ့ဒါပြင်ပဥပဒေပညာရှင်ကိုလည်းထည့်ပြီးတော့ဖွဲ့စည်းပြတင်တယ်ဆိုရဲလွှတ်တော်လူတို့အကြံပြုတာတွေ့ရပါတယ်ပြည်သူလူတွေကြားထဲမှာလည်းကျွန်တော်တို့တရားသူကြီးဟိုကတော့ပြောခဲ့တဲ့တိုင်ပေါ့နော်တရားကြီးမှန်တယ်ရနေကြနေတဲ့ခါမှာရည်ရည်နေတဲ့ခါမှာတရားသူကြီးတယောက်ကဒါဥပဒေပညာပြင်ဒါတွေ့ကြုံဘူးသူတလည်းလူအပ်ဖို့လူတဲ့အတွက်ကျွန်တော်ပြင်ပဥပဒေပညာရှင်တွေတက္ကသိုလ်တိုင်ဝမ်ရဥပဒေပညာရဆိုင်ရာပညာရှင်တွေဒီတရားစီရင်စနစ်တမ်းမှာပါဝင်နေအောင်ဖွဲ့စည်းတည်တယ်ဆိုတဲ့ကျွန်တော်အကြံပြုချက်တွေလည်းပြည်သူတွေကြားထဲမှာလည်းရှိတယ်ဆရာဒီပုံမှာဆရာအနေနဲ့ဘယ်လိုသုံးသပ်ချင်လဲဆရာအဲကျွန်တော်တော့ဟာလက်ခံတယ်ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့အဲကျွန်တော်တို့ဓမ္မသာလျှင်ကျွန်တော်တို့နိုင်ငံရဲ့ဒီတရားစီရင်မန္တန်ကိုဒီတက်မှတ်ခိုင်မာဖို့အတွက်ကျွန်တော်တို့ဟလာဒီလိုမျိုးစိတ်စေတနာရှိနေတဲ့ဟလာတက္ကသိုလ်ဥပဒေအတိုင်းဝိုင်းရဆရာဆရာမကြီးတွေရှိတယ်ပြီးရင်ကျွန်တော်တို့ပြင်ပရှိနေလောကကတကယ်ဝါရင်ရှိနေကြီးတွေအများကြီးရှိတယ်အဲအဲ့ဒီလူတွေကနေပြီးတော့ကျွန်တော်တို့ဝိုင်းဝန်းပြီးတော့ဒီကိစ္စမှာပါဝင်ဆောင်ရွက်ခင်ရမယ်ဆိုရင်အဲ့ပို့ပြီးတော့ကျွန်တော်တို့နိုင်ငံတရားကြီးမှန်နိုင်ကိုအမြန်ဆုံးနီးနဲ့တက်မှတ်နိုင်မယ်အဲ့တော့နီးလန်းဘလို့ရှိလဲဆိုတော့အဲတမန်မြို့နယ်တရားသူကြီးခိုင်တရားသူကြီးအစ်စ်နေကြတော့ဆက်သွားပြောသလိုဝန်ထမ်းပုံစံမျိုးနဲ့ဥပဒေဘွဲရကိုဟလာနိုင်ငံတော်ကနေဝန်ထမ်းခေါ်တယ်ပြီးရင် training နေပေးတယ်ပြီးရင်ဟလာတတိယဒန်းအာနာဒုတိယဒန်းအာနာပထမဒန်းအာနာအထူးအာနာတွေကိုသူတို့အတွေ့အကြုံပေါ်မူတည်ပြီးတော့ပေးသွားတယ်ဟုတ်ကဲ့အဲသို့တော့တရားလွှတ်တော်အဆင့်ပြည်နယ်တိုင်းတရားလွှတ်တော်တွေပြီးရင်ပြည်ထောင်စုတရားလွှတ်တော်ချုပ်ဒီမှာတရားသူကြီးတွေကြတော့ကျွန်တော်တို့ဆက်သွားပြောတဲ့ဟုတ်လားပြင်ပပုံကိုတွေဝင်နိုင်တဲ့ခန့်ပိုင်ခွင့်ရှိတဲ့ကျွန်တော်တို့ဥပဒေတွေကဖွဲ့စည်းပုံမှာကိုကပါပြီးသားပါဟုတ်ကဲ့ပါအာနောက်ဆုံးမေကွန်ကျွန်တော်ဆရာဦးစုတည်ရွေးမိကျွန်တော်အခုဆွေးနွေးခဲ့တဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးပေါ့နော်တရားသူကြီးတွေဘယ်လိုမှုထုတ်မလဲဆိုတာနဲ့ပတ်သက်ပြီးနောက်ဆုံးအနေနဲ့ဆရာဘာများဖြစ်ဆွဲချင်နေလားဆရာဟုတ်ကဲ့တရားသူကြီးကိုမွေးထုတ်တာတဲ့မွေးထုတ်ပြီးတဲ့အခါမှာဒီတရားသူကြီးတွေကိုလေ့ကျင့်ပြုထောင်ပေးဖို့လိုပါတယ်ဟုတ်ကဲ့လေ့ကျင့်ပြုထောင်နေဆိုတဲ့နေရာမှာခုနတရားသူကြီးတယောက်ကဥပဒေပညာတက်ကြွယုံနဲ့ကျွန်တော်တို့အောင်မြင်တဲ့တရားစီရင်တရားမရရှိနိုင်ပါဘူးဟုတ်ပါတယ်ဆိုတော့သူကမှန်ကန်တဲ့အတွေးအခေါ်နဲ့စီရင်ဆုံးဖြတ်နိုင်မှသာလျင်ကျွန်တော်တို့မှန်ကန်တဲ့ကျွန်တော်တို့စီရင်ဆုံးဖြတ်ချက်ကိုရမှာပါဟုတ်ကဲ့ဆိုတော့ခင်ဗျတရားသူကြီးကိုကျွန်တော်ကနှစ်ပိုင်းကျွန်တော်တို့တရားသူတယောက်အရေးချင်းပြေဝါဖို့အခုလိုအပ်နေတဲ့ကျွန်တော်တို့ဒီတရားစီရင်မှန်တိုင်းတက်မှတ်ဖို့ဆိုတဲ့နေရာမှာကျွန်တော်တို့တရားသူတယောက်ကဥပဒေပညာတက်ချွမ်းယုံလုံးနဲ့မရဘဲနဲ့ကျွန်တော်တို့ဒါကငကိုတဲကိုကကျွန်တော်တို့တရားဥပဒေလက်ဆွဲဥပဒေမှာလည်းပြတာတယ်ဟုတ်ကဲ့တရားသူကြီးတယောက်ကရှိတဲ့ရှိလိုက်တဲ့ကျွန်တော်တို့ဂုံတိတ်ခါကျင့်ဝတ်ကျွန်တော်တို့တရားစီရင်တရားဥပဒေလက်ဆွဲကျွန်တော်တို့အခန်း3အပိုက်73မှာတိတိကျကျပြထားတယ်ဟုတ်ကဲ့တရားသူကြီးတယောက်ကကျွန်တော်တို့တရားရုံးကိုလည်းစီမံခန့်ခွဲနိုင်ရမယ်
နော်နောက်တစ်ဖက်ကလည်းကျွန်တော်တို့ဒီအများပြည်သူသူကတရားစီရင်တခြားဟာနဲ့မတူဘူးသူကတိုက်ရိုက်ကျွန်တော်တို့ထိတွေ့နေတာပြည်သူလူထုနဲ့နော်ပြည်သူလူထုနဲ့ထိတွေ့တဲ့ခါကျတော့ပြည်သူလူထုဆိုတဲ့နေရာဒီအမှုတွေဆိုတာကလည်းဘယ်အမှုတွေမှပြုံးလို့လာပြီးတရားရုံးကိုလာကြတာမဟုတ်ဘူးနော်မတက်သားလို့ကျွန်တော်တို့အမှုခင်းဖြစ်လို့လာတဲ့အခါမှာအဲ့ဒီခါကျတော့တရားသူကြီးကကျွန်တော်တို့မိမိဒီဘက်ကအုတ်ချုပ်တဲ့စီမံတဲ့ခံခွဲတဲ့အပိုင်းအတခုတက်တာတရားစီရင်ကဏ္ဍနဲ့ပတ်သက်လို့ကျွန်တော်တို့အများမြင်မှာကျွန်တော်တို့အားလုံးအမြင်ရှင်းအောင်နော်အထူးသဖြင့် public နဲ့ဆက်ဆံတာပေါ့နော် public နဲ့ဆက်ဆံတဲ့အခါကျတော့သူကလုပ်ငန်းသဘောအရာကိုကဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီတည်ခွင်ခဲ့ဟိုနည်းပေါ့တရားသူကြီးရဲ့ဆောင်ရွက်ရတဲ့ကျွန်တော်တို့အခြေအနေကတည်ခွင်အနေထားမှာကိုကသူကအသာစီးအမြဲတမ်းရနေကျွန်တော်တို့ကတည်ခွင်မှာလဲဒါဒီလိုမြင့်မေးပေးထားလို့လည်းမရဘူးနော်မြင့်ပေးထားမှာလဲဒီဟာဆုံးဖြတ်သူ့ဆုံးဖြတ်ချက်ကိုယူတည်လေးစားကြမှာပေါ့အများအဲ့တော့ဒီအဲ့ဒီပုံမှာမူတည်ပြီးတော့တချို့ဒီစိတ်ထားကျွန်တော်တို့မထားတဲ့တရားသူကြီးတချို့ကြတော့ဒါကငါကိုပိုင်အာဏာပါလားဆိုလုတ်ပိုင်ခွင့်ပဲအဲလုတ်ပိုင်ခွင့်ပဲဆိုပြီးတော့ဟိုငါတကောကိုသွားမှနေဖြစ်တတ်ပါတယ်ဟုတ်ပါတယ်ဆိုတော့အဲ့ဒါတွေမှာကျွန်တော်တို့သူတို့ကိုထိန်းချောင်းမှုအဲ့တော့တရားသူကြီးကိုကျွန်တော်တို့အစစ်အစစ်ထုံးချောင်းရင်ရပါတယ်ဟုတ်ပါတယ်အဲ့တော့တရားစီရင်မန္တန်တက်မှတ်သွားဖို့အတွက်ကအမှန်မှန်ကရှင်းရင်းစွဲဥပဒေရနော်လုတ်ထုံးတွေရထိန်းချောင်းလို့ရပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးများပြီနောက်ဆုံးဦးသေးဦးပါများလူတူရှင်းလေးပြဆွဲခြင်းတည်းလားဆရာတရားသူကြီးတွေကိုငွေထုတ်နေတယ်ဆိုတဲ့နေရာမှာလုံထုံးလုံကြီးတွေဥပဒေတွေအစင်းစင်ကြီးကြပ်ရမယ်ဆိုတဲ့ညွှန်ကြားချက်တွေအပြည့်အစုံကရှိပြီးသားမလုတာမလုတာအဲ့တော့လုတ်ဖို့လိုတယ်လုတ်ဖို့ပြတ်ထန်းထားပါရင်လည်းမလုတ်ဘဲပြက်ကွက်နေတာဟာလေဒါအပြည့်ရှိတယ်ပေါ့နော်အဲ့တော့အခုကျွန်တော်နောက်ဆုံးပြောချင်တာကတော့နိုင်ငံတော်သမ္မတကြီးဦးဝင်းမြင့်ကပြောလိုက်ပြီးနော်ကျွန်တော်တို့အဲကျွန်တော်တို့လက်ရှိအစိုးရကလည်းတက်လာကြဲကွာပြောင်းလဲချိန်တက်ပြီဆိုတက်လာတာဟုတ်ကဲ့အဲ့တော့အခုသမ္မတကြီးဦးဝင်းမြင့်စကားထဲမှာကိုကပြောတဲ့စကားကိုလေ့လာကြည့်မယ်ဆိုရင်အဲ့ဒီပြောင်းလဲချိန်တက်ပြီဆိုတဲ့ကိစ္စကိုအရှင်မြင့်တင်ဆောင်ရွက်တော့မယ်ဆိုတဲ့ဟာတွေတိတာထင်ရှားနေပြီဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့စသော်ရှိပြီးသားဥပဒေတွေရှိပြီးသားလုံထုံးလုံကြီးညွှန်ကြားချက်တွေကိုမလုပ်ဘဲပြက်ကွက်နေတာတွေကိုအဲဒီနေ့ဒီချိန်အစပြီးတော့ကိုယ့်အကူပြင်တဲ့နာပြင်ကိုယ့်အကူပြောင်းတဲ့နာပြောင်းကိုယ့်အကူဟလာအဲဘယ်လိုပြောမလဲဆောင်ရွက်တဲ့နာဆောင်ရွက်မှတာပြင်ကျွန်တော်တို့အဲလက်ရှိတမရာကြီးနဲ့လက်ရှိအုပ်ချုပ်ရေးစနစ်နဲ့လိုက်လို့ညီတွေဖြစ်မှာဖြစ်ပြီးတော့အဲအဲ့ဒီလိုမလုပ်ဘူးဆိုရင်တော့ကျွန်တော်တို့စောစောကပြောသလိုတရားရေးမှန်နိုင်ကိုလည်းတက်မှတ်လာနိုင်မှာမဟုတ်ဘူးလို့တာဝန်ပြက်ကွက်မှုကလည်းပို့ပြီးတော့တည်တာထင်ရှားလာမှာဖြစ်တဲ့အတွက်အဲမိမိတာဝန်မိမိဆောင်ရွက်ဖို့ပြက်ကွက်တဲ့လူတွေကမိမိတာဝန်ယူရမယ်ဖြစ်တယ်လို့လည်းကျွန်တော်တော့ဒီလိုပြောချင်ပါတယ်ဟုတ်ကဲ့ပါဆရာကျွန်တော်ဆွေးနွေးမှုတွေကိုချိန်တက်နိုင်ရဒီမှာပဲညီကုန်းချုပ်မှာဖြစ်ပါတယ်ဆရာတို့နေနေလည်းအားမလတ်တတ်ကြတဲ့အခုလူဆွေးနွေးပြီးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဒီပြည်ပြိသက်များအနေနဲ့လည်းဒီစီဇန်နဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးလိုတာကြံပြုလိုတာတွေရှိသေးတယ်ပိုင်းခြားဆက်ပြဥပဒေရေးရာလော့လက်စီဇန်ရဲ့လူမှုကွန်ရက်ဆာမျက်နှာဖြစ်တဲ့ facebook.com/dbblawlet မှာဝင်ရရေးသားနိုင်တယ်လို့ Viber နံပါတ် 3996216369 3969ကိုလည်းရုံးချင်တင်မှာဆက်သွယ်နိုင်ပါတယ်ဒီပြည်ရုပ်တံကြီးပြိတ္တမြတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်ကခင်သမ်းပါ